မဟုတ်သေးနေတော့ဟမ်ဒါတော့ဘာပြောလို့လဲဟိုနေ့ရလေဟိုတနိုင်ငံလုံးဟောလေဟိုသီလစင်ဘာလဲမတိတ်ခညာနာကုန်ပြွယ်တော့ကနေတို့သွားတာမမေ့လားညာနီမတိတ်ခညာနီလေအေးလေနေတို့သွားတာမမေ့လားမမေ့တော့ဘောအေးရယ်အဲ့ဒီမှာဆရာတော်ကစကားနင်တို့စကားပြောတာအဖြစ်ကြားလိုက်တယ်နင်တို့လည်းစကားပြောတာနင်တို့ကသုံးရင်တပိတော်တပိတော်မအဲ့ဒီမတော်ရတယ်လေသုံးတယ်လေဟုတ်တယ်လေအေးတခါတည်းငါငါနဲ့မတော်ရလေသားတို့သမီးတို့နော်အဲသမီးတို့သမီးတို့သမီးတို့ကလည်းမတော်ရအောင်တပိတော်မတော်ရတယ်နော်နော်သားနော်တပိတော်တော်ရတယ်နော်အဲ့ဒါသားတို့စကားပြောရင်အဲ့ဒါဆရာတော်နဲ့ဦးစင်းနေနဲ့စကားပြောရင်တေချာပြောလေဗျာနော်ပြောတော့အဖေရတယ်ဟဲ့လေကြီးကြီးပြောရတယ်နောက်ကျတော့ဆရာတော်မေးသေးတယ်နေတို့သမီးစားကောင်းလားနေတို့ဘယ်လိုဖြစ်လဲအဲ့ဒါကောင်းပါတယ်ဗျာကောင်းပါတယ်ဗျာဒီမှာဒီမှာဦးစင်လို့အမတော်သမီးစားကောင်းလားကောင်းပါတယ်ဗျာအဲ့ဒါနေတို့လူပြန်ပြောလိုက်တာကောင်းပါတယ်ကောင်းပါတယ်ဗျာလို့ပြန်ပြောတော့ကောင်းတယ်လို့ဆိုရင်အဲ့ဒါဘောဒါဦးစင်နဲ့စကားမပြောတတ်သေးကောင်းပါတယ်ဗျာမဟုတ်လေသားတို့သမီးရဲ့ဘယ်လိုပြောမလဲဟိုမှာလေသာအဖေပြောငငယ်တော့ဘူးတဲကိုဖြောက်ပါကိုရောက်စောက်တာစီခွဲတပိရဲ့အဲ့ဒီလင်ကသားတို့မဖတ်ဘူးလားဘူးရဲ့တဲရဲ့ဘူးတဲကိုဖြားရတယ်ပါကိုစောက်ရတယ်အဲ့ဒါနားလဲလားသမီးစားကောင်းလားကောင်းပါဖေယားကောင်းပါဖေယားဘာတဲမပါရဘူးသားတို့သမီးတို့ရဲ့တဲမပါရအောင်တော့နောက်ကြတော့မကောင်းဘူးမဟုတ်တော့ပြောကြည့်ဟန်မကောင်းဘူးမပါရဘူးလေမကောင်းပါဗျာအဲမကောင်းပါဗျာသဘောသဘောတကုစကားဆရာတော်နဲ့ဦးစင်းနေနဲ့တန်ကားတို့နဲ့စကားပြောရင်ဘူးရဲ့တဲ့ရဲ့ဖြားမယ်ဘူးတဲ့ကိုဖြောက်ပါကိုစောက်စောက်တာစီခွဲတပိရဲ့ဘူးတဲ့ကိုဖြောက်ပါကိုရောက်စောက်တာစီခွဲတပိရဲ့မှားထားတော့ကောင်းပါဖေယျတင်ပါဖေယျအတင်ပါဖေယျမန်ပါဖေယျဘာနဲ့ပဲသွားတယ်နောက်ကြတော့ဘူးရဲ့တဲ့မကောင်းဘူးကောင်းတယ်အဲ့ဒါသုံးလို့များနော်မတော်ငငယ်ကလေးတော့အဲ့ဒါသင်ပေးရတယ်မမီလာခမင်းစားလို့ကောင်းလားကောင်းပါဖေယျကောင်းပါဖေယျကောင်းပါဖေယျအဲမကောင်းမှုရမကောင်းမှုတွေကိုလှုပ်ဖြစ်လားမလောက်ပြပါဗျာအဲမကောင်းမှုတွေကိုလောက်ပြလားမလောက်ပြပါဗျာမလောက်ပြပါဗျာကုသိုလ်ကိုလောက်ပြလားလောက်ပြပါဗျာအေးအဲ့ဒါတဲ့မပါရောလောက်ပါတယ်ဗျာမပါရတော့လောက်ပါဗျာလောက်ပြပါဗျာနော်โอเคမကောင်းမှုတွေကိုလှုပ်ဖြစ်လားမလှုပ်ဘူးပါဘုရားအေးမလှုပ်ဘူးဘုရားမဟုတ်တော့မလှုပ်မလှုပ်ဖြစ်ပါဘုရားနောက်ကြတော့ကုသိုလ်တွေကိုလှုပ်ဖြစ်လားလှုပ်ဖြစ်ပါဘုရားအေးအဲ့ဒါတေမပါရောက်သားလှုပ်ဖြစ်ပါဘုရားကုသိုလ်ကောင်းမှုတွေကိုလှုပ်ဖြစ်လားနေ့စဉ်လှုပ်ဖြစ်ရဲ့လားလှုပ်ဖြစ်ပါဘုရားဒါနသီလဘဝနာပွားဖြစ်ရဲ့လားပွားပါဘုရားအေးပွားဖြစ်ပါဘုရားပွားဖြစ်ပါတယ်မဟုတ်တော့ဘာလဲဘူးတဲကိုဖြောက်ပါကိုစောက်စောက်တာစီခွဲတပိရဲ့ဘူးတဲကိုဖြောက်ပါကိုရောက်အဲ့ဒါလည်းရတာပဲเนาะမှားတော့ကုသိုလ်လုပ်ပြည့်လားလုပ်ပြည့်ပါဗျာအေးမကောင်းမှုအကုသိုလ်လုပ်ပြည့်လားလုပ်ပြည့်ပါဗျာကုဒါနသီလဘဝနာလုပ်ပြည့်လားလုပ်ပြည့်ပါဗျာဒီမှားတာမှားတာတော့လုံးစရာတိစရာသာလုံးမှားတော့မှားတာပြောကြည့်ရမထာနော်တကလေးတိမ်ပါဖေယမထာဗမေဖေယပြောရမထာဗမေအခုပဲပြီအခုပဲပြောအခုပဲမြစ်ဘလို့လဲမထာနော်တကလေးမထာဗမေဖေယအေးသာသာသာရပြီအေးမကြီးနဲ့သေချာမထာ